အားလုံးမိမိလာပါရှင်အစ်စလန့်ကနေပြန်လဲကြိုးစားလိုက်ပါတယ်ကျွန်မကတော့မသနာဖြစ်ဖြစ်ပါတယ်အခုကျွန်မဝင်မြောက်သွားမှာကတော့ဖိုင်နန်ရှယ်ဖန်ရှင်းစ်လေးပဲဖြစ်ပါတယ်ဖိုင်နန်ရှယ်ဖန်ရှင်းစ်ကိုကျွန်မတို့ဘယ်လိုနေရာမှာအသုံးပြုပါလဲကျွန်မတို့အရှာရေးအတွက်ကကျွန်မတို့ခုဆိုရင်ဒီ ဒီဘောနော်အရင်ဆက်လိုက်ရင်အတိုးရောက်သွားတဲ့ပုံစံမျိုးကိုဝန်ထမ်းတွေအတွက်တက်တာဖို့အတွက်ဒီတွက်ဖို့ဘောနော်ကျွန်မတို့ဖိုင်နန်ရှယ်ဖန်ရှင်တချို့ကိုကျွန်မတို့အသုံးပြုမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်မကအရင်ဆုံး PMD ဆိုရဲ့ပေးမန့်နဲ့ကျွန်မကအရင်ဆုံးမိတ်ဆက်ပေးပါမယ်။PMD ဆိုတာကကျွန်မကပေးမန့်ပါ။ပေးမန့်ကကျွန်မဘယ်လိုနေရာမှာဘယ်လိုနေရာမှာကျွန်မအသုံးပြုရမှာလဲပေါ့နော်။ပေးမန့်ဆိုတာကျွန်မချင်းဝေရှိတယ်ရင်းနှီးမြှုပ်နှံမှုဒီအတွက်ကိုကာလာအပိုင်းချအလိုက်ကိုပေါ့နော်ဒီတလောက်ဘယ်လောက်ဆက်ရမလဲဆိုတာမျိုးတွေကို တွက်တာမျိုးပါအဲ့တော့အန်ဘာဆိုတာကနံပါတ်ဆော့ပီရီယဖြစ်ပါတယ်ကျွန်မကတနည်းနည်းဆက်မလားအကွာတန်းလေးလိုက်ဆက်မလားကျွန်မကဆက်မဲ့လအရေးအတွက်လိုက်ကိုဒီနေရာမှာထည့်ပေးရမှာဖြစ်ပါတယ်အန်ဘာမှာပေါ့နော်အဲ့တော့ကျွန်မကတနည်းနည်းဆက်မယ်ဆိုရင်နော်စနစ်ပေါ့နော်လအရေးအတွက်ကိုဒီပေါ့စနစ်ပေါ့နော်စနစ်ကိုကျွန်မထည့်ပေးပါဖြစ်ပါတယ် အဲ့တော့ PV ပါ PV ဆိုတော့ present value ဖြစ်ပါတယ် present value ဆိုတာလက်ရှိယူလိုက်တဲ့ပမာဏဝန်ထမ်းကကုမ္ပဏီကိုကုမ္ပဏီစီကနေပြီးတော့ခြိလိုက်တဲ့ပမာဏ၅သိန်းလား၆သိန်းလား၁အမောင့်ကိုထည့်ပေးရမှာဖြစ်ပါတယ် FV ကတော့ future value ဖြစ်ပါတယ်သတ်မှတ်ထားတဲ့ကာလရောက်ရင်တန်ဖိုးပမာဏကဘယ်လောက်ရှိသွားမလဲဆိုတာမျိုးပေါ့နော်အဲ့တော့ခါကျကျွန်မကိုပုံမှန်ချင်းဝေးတွေအတွက်ဆိုရင် 0 ဖြစ်တဲ့အတွက်ကြောင့်ကျွန်မတို့ဒီမှာဒီ FV ကို skip လုပ်ရလို့ရပါတယ်နော်ဟုတ်ပြီတိုက်ပါတိုက်ပါတော့ကျွန်မတို့က 0 ဘောနော်0ဒါမှမဟုတ်omitted ပေါ့နော်ကျွန်မတို့လုတ်တက်ကြပါတယ်ဘာလို့လဲဆိုတော့ကျွန်မတို့ရဲ့ဒီချင်းဝေပုံစံကကြတော့ period ဒီဟိုကြိုပြီးတော့ဖြတ်တောက်ထားတာမျိုးမရှိဘဲနဲ့ကျွန်မတို့ဘာလို့လဲဆိုတော့တလာချင်းစီပဲပုံမှန်ပေးသွားတာမျိုးဖြစ်တယ်ဒါကြောင့်မို့လို့ type နေရာမှာကျွန်မတို့0ထည့်ထားရင်ဒါမှမဟုတ်ဘာမှမထည့်ရင်လည်းရတယ်ဒါကြောင့်မို့ဒီမှာဆိုကျွန်မကအဓိကသုံးသွားရမှာက rate ရယ် and bar ရယ် pv ရယ်ပဲဖြစ်ပါတယ် Okay, အဲ့တော့ခါကျတော့ကျွန်မတို့ရဲ့ဒီလေ့ကျင့်ခန်းတွေကိုကြာကျွန်မတို့ဒီ event nice for asia စာအုပ်ထဲကစာမျက်နှာ189မှာကျွန်မတို့ရှင်းပြပေးထားဖြစ်ပါတယ် Okay, ဒါဆိုကျွန်မနောက်တစ်ခုဆက်သွားပါမယ် PPMD PPMD ဆိုတာ principal payment ဖြစ်ပါတယ် principal ဆိုတာကကျွန်မတို့ကအရင်တည်းကနေပြီးမှဆက်တဲ့ပမာဏကိုပြောချင်တာပါဥပမာသူက 3သိန်း ကျွန်မတို့စီကနေကုမ္ပဏီကနေပြီးတော့ခြေလိုက်တယ်အဲ့3000ရဲ့ကနေကျွန်မတို့အရစ်ကြအရင်တည်းကနေအရစ်ကြဘယ်လောက်ဆက်ရမှာလဲဆိုတာမျိုးကိုတွက်ချင်တဲ့အခါမျိုးမှာကျွန်မတို့ PPMD ကိုသုံးမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီမှာဆိုရင် rate ကတော့ကျွန်မတို့အရှိမှာပြောထားတဲ့အတိုင်းပဲအတိုးနှုန်းဖြစ်ပါတယ်ကျွန်မတို့တနှစ်စာအတွက်ဆိုရင်ကျွန်မတို့စနစ်နဲ့ပြန်စပေးရမှာဖြစ်တယ်ပါကတော့ကျွန်မတို့ကတလာချင်းစီစာအတွက်ကိုဖြစ်ပါတယ်တနှစ်ဆိုရင်ကျွန်မတို့ကစန္ဒလရှိတယ်ပထမလမှာဘယ်လောက်လဲဒုတိယလမှာဘယ်လောက်လဲဆိုတာကိုကျွန်မတို့က ဖော်ပြဖို့အတွက်ကိုပါကိုသုံးရမှာဖြစ်ပါတယ်အန်ပါကတော့နံပါတ်ဆော့ပီရီယဖြစ်ပါတယ်ဘယ်နှလားနဲ့အခြေဆက်မှာလဲဆိုတာပါ PV ကတော့သူချိထားတဲ့ချင်းငွေကိုဖော်ပြတာပါ FV ကတော့ကျွန်မတို့စကစ်လုပ်လို့ရပါတယ်ရှင့်ကျွန်မတို့ချင်းငွေတွေအတွက်ကအရေးမကြီးပါဘူးเนาะကဲဒါဆိုရင်နောက်တစ်ခုကတော့ ကျွန်မတို့ IBMD ဖြစ်ပါတယ် IBMD ဆိုတာက interest payment ကိုပြောတာပါသူယူထားတဲ့ငွေပေါ်ကနေ interest အတိုးနှုန်းရှိပါတယ်အဲ့အတိုးနှုန်းကိုသူကတလားတလားဆိုရင်ဘယ်လောက်ထိဆက်သွားရမှာလဲဆိုတာကိုကျွန်မတို့တွက်တာဖြစ်ပါတယ်ဟုတ်ပြီသူရဲ့ပါတဲ့ agreements ရဲ့ PPMD agreements ရဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်မတို့ကဝန်ထမ်းတွေကျွန်မတို့ကုမ္ပဏီကနေချိန်မယ်အဲ့ဒီချိန်ရဲ့အပေါ်မှာသူတို့ဒီဆက်ရင်ဆက်လောက်အတိုးရော့သွားမယ့်ပုံစံမျိုးလေးပေါ့နော်ကျွန်မတို့ဖန်တီးထားလို့ရပါတယ်ဒါကြောင့်မို့ကျွန်မဒီ financial မှာဆိုရင် လုံးမဲ့ exercise ကတော့ကျွန်မတို့စာမျက်နှာ189ဒီ online class မှာကျွန်မတို့ကသင်ပေးသွားမှာပဲဖြစ်ပါတယ်ရှင်